အားလုံးပဲမင်္ဂလာပါ Historical Images YouTube channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်တို့ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ Egypt ရဲ့နောက်ဆုံးဘုရင်မ Cleopatra အကြောင်းပြင်ဖြစ်ပါတယ်ကျွန်တော်ကတော့ကြွားပါသမိုင်းမှာ Egypt လို့ပြောလိုက်ရင်လူတိုင်းရင်းမြင်ကြတာကပီရမစ်ကြီးတွေဘာရောဘုရင်တွေနဲ့ဒန္တရီဆန်းဆန်းချမ်းသာကြွယ်ဝမှုတွေပေါ့နိုင်မြတ်ရဲ့ကျေးဇူးကြောင့် Egypt ဟာကမ္ဘာပေါ်မှာအချမ်းသာဆုံးဩဇာအကြီးဆုံးတိုင်းပြည်ကြီးဖြစ်ခဲ့ပို့ပါတယ်ဒါပေမဲ့ဘယ်အရာမှထာဝရမမြဲပါဘူးဒီစီလေးရာစုရောက်တဲ့အခါမှာတော့ Egypt ပြည်ဟာအရင်လိုညမတောင့်တင်းတော့ပဲဘာရှန်တွေရဲ့ကျိုးကျော်သိမ့်ပိတ်မှုကိုခံခဲ့ရပါတယ်ဘာရှန်တွေပြီးတော့နာမည်ကျော်မက်ဆီဒိုးနီးယားစစ်ဘုရင် Alexander the Great က Egypt ကိုအောင်နိုင်ခဲ့ပါတယ် Egypt ကိုအောင်နိုင်ပြီးနောက် Alexander ဟာ Egypt ပြည်ချင်းမှုကိုလေးလေးစားစားတံမိုးထားပြီးခဲ့လို့ Egypt လူမျိုးတွေကသူ့ကိုဗေတင်ရှင်တယောက်လိုထင်မြင်ခဲ့ကြပါတယ်။သူမကွဲလွန်ခင်မှာမိထဲပင်ငယ်ကမ်းခြေမှာမြို့တည်ကြီးတစ်ခုတည်ခဲ့ပါတယ်။ဒါကတော့နောက်ပိုင်းကမ္ဘာကုန်သွယ်ရေးနဲ့ပညာရေးရဲ့ဘိုးချက်မှဖြစ်လာမဲ့ Alexandra မြို့ကြီးပါပဲ။စာအုပ်ပေါင်းသိန်းချီရှိတဲ့ကမ္ဘာကျော် Alexandra စာတိကျိတ်ကြီးဟာဒီမြို့မှာရှိခဲ့တာပါ။ Alexander the Great ရုတ်တရက်ကွယ်လွန်ပြီးနောက်မှာတော့သူ့ရဲ့စစ်ဗိုလ်ချုပ်တယောက်ဖြစ်တဲ့ Ptolemy I Soter က Egypt ကိုထိန်းချုပ်ပြီး Ptolemy မင်းဆက်ကိုထူထောင်ခဲ့ပါတယ်။ဒီနေရာမှာဇေဝင်စားဖို့ကောင်းတာက Ptolemy မင်းဆက်ဟာ Egypt သွေးမပါတဲ့ Greek လူမျိုးတွေဖြစ်နေတာပါ။ဒါကြောင့်တော်ဝင်သွေးတန်းစင်ဖို့ဆိုပြီးမောင်နှမအချင်းချင်းဦးလေးနဲ့တူမပြန်ယူတဲ့ထူးဆန်းတဲ့ဒလိလည်းရှိခဲ့ပါတယ်။ Ptolemy မင်းဆက်ဟာအာနာလူပွဲတွေအချင်းချင်းအစိတ်ခတာတွေလောက်ချန်တက်ဖြတ်တာတွေနဲ့ပြည့်နေခဲ့ပါတယ်။အဲ့လိုဒီစွန်းနေတဲ့နန်းတွင်ထဲမှာ BC 69ခုနှစ်မှာကလေးတယောက်ဖွားမြင်လာခဲ့ပါတယ်။ဒီကလေးငယ်ကတော့ Cleopatra ပါပဲ။ရုပ်ရှင်တွေထဲမှာ Cleopatra ကအလှအပတစ်ခုတည်းနဲ့သာယောက်ျားတွေကိုမြူဆွဲတဲ့မိန်းမတယောက်လိုပုံဖော်တတ်ကြပေမဲ့သမိုင်းအထောက်အထားတွေအရသူမရဲ့တကယ်လက်နက်ကအလှအပတင်မဟုတ်ပဲသူမရဲ့ထက်မြက်လှတဲ့ဉာဏ်ပညာလည်းပါဝင်ပါတယ်။ Cleopatra ဟာတင်ချာနက္ခဗီရနိုင်ငံရေးနဲ့လက်သမီးကဗီရတွေကိုအဆင့်မြင့်မြင့်တင်ယူခဲ့တဲ့အပြင်ဘာသာစကား9မျိုးလောက်ကိုလည်းကျွမ်းကျင်ပြောနိုင်တဲ့ဉာဏ်ကြီးရှင်တယောက်လည်းဖြစ်ပါတယ်။ Cleopatra ရဲ့ဖခင်ဟာအုပ်ချုပ်ရေးမှာအလုံညံ့ဖျင်းပြီးငွေကြီးပြီးရောမရဲ့ထောက်ပံ့မှုကိုရယူခဲ့လို့ရောမကပ္ပကောင်လို့ပြည်သူတွေရဲ့တောင်ပြန်ချင်းခံရတဲ့သူပါ။သူဒီဆုံးသွားတဲ့အခါအသက်18နှစ်အရွယ် Cleopatra ဟာသူမရဲ့မောင်လေးPtolemy 73နဲ့အတူ Egypt ကိုအုပ်ချုပ်ဖို့ဖြစ်လာပါတယ်။ဒါပေမဲ့ Ptolemy 73ရဲ့အကြံပေးအမတ်တွေက Cleopatra ကိုလောက်ကျန်နှမ်းချပြီးနိုင်နှင်တန်းပြီးခဲ့ကြပါတယ်။အဲဒီချိန်မှာပဲရောမရဲ့စစ်ဗိုလ်ချုပ်ကြီးဂျူလီယက်စီဇာဟာသူ့ရဲ့ပြိုင်ဘက်ပုံပိတ်ကိုလိုက်လာနိုင်ရင်း Egypt ကိုရောက်ရှိလာပါတယ်။ Egypt အမတ်တွေကစီဇာစီကနေမျက်နှာရလူတာကြောင့်ပုံပိတ်ကိုလောက်ကျန်ထပ်ပြက်ပြီးသူ့ကောင်းကိုဖျက်ကလက်ဆောင်အဖြစ်ပြီးခဲ့ပေမဲ့စီဇာကတော့ဝန်တာရမယ့်အစားရောမစစ်ဗိုလ်ချုပ်ထိပ်တန်းနိုင်ငံသမားတယောက်ကိုအီဂျစ်တွေကတက်လိုက်လို့အကြီးအကျယ်ဒေါသထွက်သွားခဲ့ပါတယ်။အီဂျစ်နန်းတွင်မှာစီဇာရောက်နေမှန်းသိတဲ့ Cleopatra ကဒါဟာသူမအတွက်အခွင့်အရေးမှန်ရိပ်မိလိုက်ပါတယ်။ဒါနဲ့သူမဟာနန်းတွင်ထဲကိုတိတ်တဆိတ်ခူးဝင်ဖို့အစီအစဉ်တစ်ခုဆွဲခဲ့ပါတယ်။အဲ့ဒီအစီအစဉ်ကတော့ကိုကော်စောလိုက်ထဲလိုက်ပြီးစီစအခန်းထဲအထိတေခိုင်းခဲ့တာပါကော်စောလိုက်ပွင့်သွားပြီးအထဲကနေဘုံခနေထွက်လာတယ်အလိုလှပတဲ့မင်းသမီးကလီယိုပထရာကိုမြင်လိုက်ရတော့စီဇာတယောက်မျက်လုံးအဝိုင်းသားနဲ့အံ့ဩမြင်သက်သွားတာပေါ့အသက်18နှစ်အရွယ်ဉာဏ်ကြီးရှင်ကလီယိုပထရာဟာလာယုံတင်မကစီဇာကိုသကလုံးဝင်နဲ့ပါအပြတ်အသက်လိမ့်ပိတ်နေခဲ့တာဗျာဒါဟာဘာသမိုင်းမှာဒီမအစားဆုံးဖြစ်လာမဲ့တော်ဝင်မဟာမိတ်ပွဲကြီးရဲ့အစပဲဖြစ်ပါတယ်။စီဇာကကလီယိုပထရာနဲ့မဟာမိတ်ဖွဲ့ပြီးကလီယိုပထရာဘက်ကနေအပြည့်အဝရည်တည်ပြလိုက်တဲ့အခါမှာတော့ Alexandra မြို့တော်ကြီးဟာ Ptolemy 73ရဲ့တပ်တွေနဲ့စီဇာတပ်တွေကြားကပြည်တွင်းစစ်မီးပြင်အဖြစ်ရုတ်တရက်ပြောင်းလဲသွားခဲ့ပါတယ်။ဒီစစ်မီးလျံတွေကြားထဲမှာကဘာကျော် Alexandra စာကြည့်တိုက်ကြီးအေးလောင်ပြကျသွားခဲ့ရတာဟာသမိုင်းတစ်လျှောက်နှမျောစရာအကောင်းဆုံးဆုံးရှုံးမှုကြီးတစ်ခုပါပဲ။စစ်ပွဲရဲ့အဆုံးသတ်မှာတော့ Ptolemy 73ဟာနိုင်မြတ်ထဲမှာရင်းနှီးတည်ဆုံသွားခဲ့ပြီးကလီယိုပထရာဟာလည်းအီဂျစ်ရဲ့
တဦးတည်သောအာနာရှင်ဘုရင်မကြီးဖြစ်လာပါတော့တယ်။အဲဒီနောက်မှာတော့ကလီယိုပထရာဟာစီဇာနဲ့ချစ်ကျွန်းဝင်ခဲ့ပြီးစီဇာရီယန်လို့ခေါ်တဲ့သားတော်လေးတစ်ပါးမွေးဖွားခဲ့ကတိတ်မကြခင်မှာပဲကြီးကျယ်ခမ်းနားလာတဲ့ရောမမြို့ကြီးစီကိုတော်ဝင်ဧည့်သည်တော်ဖြစ်ချီချက်လာခဲ့ပါတော့တယ်။ဒါပေမဲ့ရောမပြည်သူလူထုနဲ့လွတ်တော်အမတ်တွေကကလီယိုပထရာနဲ့သူ့သားလေးရောမမှာလာရောက်နေထိုင်တာကိုမနှိမ့်သက်ကြပါဘူး။ဘာလို့လဲဆိုတော့ဒိန်းတစ်ပါးကဗိမတယောက်ကသူတို့ကောင်းဆောင်ပေါ်မောစာလွားမှုနေတာကိုမကြိတ်ကြတာကြောင့်ပင်ဖြစ်ပါတယ်။ကလီယိုပထရာရဲ့ဖျားယောင်းမှုနဲ့စီဇာတယောက်ဒီကရက်လုံးလုံးပဲထင်ပြီးစူးရင်ကုန်ကြပါတယ်။ဒီလိုနဲ့ BC 44ခုနှစ်မတ်လ15ရက်နေ့မှာစီဇာကိုစနိတ်လွတ်တော်ထဲမှာလုံးချန်တက်ဖြတ်ခဲ့ကြပါတယ်။စီဇာတည်ဆုံးသွားတော့ကလီယိုပထရာဟာအသက်ဘေးကလွတ်အောင်အီဂျစ်ကိုချက်ချင်းပြန်ပြီးခဲ့ရပါတယ်။ရောမှလည်းဖျိုးဖျဲဖြစ်ကုန်ပြီးဒီရင်းစစ်ဖြစ်ပြန်ရောစီဇာတည်ဆုံးပြီးနောက်ရောမမှာအာဏာရှိဆုံးပုဂ္ဂိုလ်နှုတ်ပေါ်လာပါတယ်။တယောက်ကစီဇာရဲ့မွေးစာသားအော်ကတေးဗီယန်ဖြစ်ပြီးနောက်တစ်ယောက်ကတော့စီဇာရဲ့လူယုံစစ်ဗိုလ်ချုပ်မတ်အန်တိုနီပါ။ကလီယိုပထရာကိုကောက်ွယ်ပြီးမဲ့သူမရှိတော့တဲ့အတွက်အီဂျစ်ရဲ့လွတ်လပ်ရေးဟာပြန်ပြီးအန်ဒီရှိလာခဲ့ပါပြီ။ဒါကြောင့်အီဂျစ်ကိုကောက်ွယ်ဖို့အတွက်နှုတ်ထက်ကောက်ွယ်သူတယောက်လိုအပ်မှန်းတည်လို့မတ်အန်တိုနီကိုချင်းကပ်ခဲ့ပါတယ်။ဒရဆတ်မျိုးမှာအန်တိုနီနဲ့ပထမဆုံးအကြိမ်တွေ့ဆုံတဲ့အခါကလီယိုပထရာဟာနတ်သမီးတစ်ပါးလိုပြင်ဆင်ပြီးခါနာထဲဝါလှတဲ့ရွှေရောင်ရွက်လီကြီးနဲ့တွားရောက်ကအန်တိုနီရဲ့စိတ်ကိုအပိုင်ဖမ်းချုပ်ခဲ့ပါတယ်။အလိုနဲ့အန်တိုနီဟာကလီယိုပထရာကိုရိုးမမှုချစ်မိသွားပြီးရောမရဲ့စီရီနိုင်ငံရေးတွေကိုပြစ်ပယ်ကအီဂျစ်မှာပဲအချိန်ကုန်နေခဲ့ပါတယ်။သူတို့နှစ်ဦးမှာသားသမီးတွေလည်းထုံးကားခဲ့ပါတယ်။အခုကောင်းချောင်းနေတဲ့အန်တိုနီရဲ့ပြန်ဘက်အော်ကတေးဗီယန်ကမာကွန်တိုနီဟာရောမစိတ်ပြုတ်ပြီးအီဂျစ်ဆုံးမရဲ့လက်ခုပ်ထဲကရေဖြစ်နေပြီဆိုပြီးတော့ဝါဒဖြန့်တော့တာပေါ့။ဒါအပြင် BC 34ခုနှစ်မှာအန်တိုနီကရောမပိုင်တဲ့တွေကိုကလီယိုပထရာနဲ့ဒူမရဲ့သားသမီးတွေကိုခွဲဝေပြီးတဲ့ပွဲကျင်းပလိုက်တဲ့အခါမှာတော့ရောမလွှတ်တော်ကလည်းဒီမခံနိုင်တော့ပဲကလီယိုပထရာအပေါ်စစ်ကြင်ရပါတော့တယ်။ BC 31ခုနှစ်မှာတော့ရောမအင်ပါယာရဲ့ဗန်ဂျမာကိုအဆုံးဖြစ်ပြီးမဲ့သမိုင်းဝင်အက်တီယမ်ရေတက်တိတ်ပွဲကြီးဖြစ်ပွားခဲ့ပါတယ်။ဒီတိတ်ပွဲမှာအော်ကတီဗီယန်ရဲ့ရောမတပ်တွေကအန်တိုနီနဲ့ကလီယိုပထရာတို့ရဲ့မဟာမိတ်တပ်တွေကိုအပြတ်အသတ်ချီမုန်းနိုင်ခဲ့ပါတယ်။ဆီရှုံပြီးနောက်အော်ကတီဗီယန်ရဲ့စစ်တပ်တွေအီဂျစ်ရဲ့မြို့တော်အလက်ဇန်ဒရာမြို့ထဲအထိဝါမြို့ကိုခြေတက်လာတဲ့အခါအားလုံးအတွက်မျိုးလင်းချက်အလင်းတန်းဟာမိတ်တုံဖိသွားခဲ့ပါပြီ။အဲဒီအချိန်မှာပဲကလီယိုပထရာတည်ဆုံးသွားပြီဆိုတဲ့သတင်းမှားကိုကြားလိုက်ရတဲ့အန်တိုနီဟာစိတ်ပြအားငယ်ပြီးမိမိကိုယ်ကိုဓာတ်နဲ့ထိုးကအဆုံးစီရင်ခဲ့ပါတယ်။ဒါပေမဲ့ဒီလိုမျိုးပါအသိငြိမ်နေတဲ့အချိန်ကြမှာကလီယိုပထရာမတည်တည်မှသူသိလိုက်ရတယ်။သူရိုင်ထဲကအန်တိုနီကိုကလီယိုပထရာစီလေဆောင်တွားခဲ့ကြပြီးနောက်ဆုံးမှာတော့အန်တိုနီဟာသူ့အသက်ထက်ချီရတဲ့ကလီယိုပထရာရဲ့ဝင်ဝင်ထဲမှာတင်နောက်ဆုံးထွက်သက်ချုံဟိန်းတွားခဲ့ရရှာပါတယ်။ကလီယိုပထရာဟာအော်ကတေးဗီယန်နဲ့စီးစိမ်ကြီးနိုင်ဖို့ကြိုးစားခဲ့ပြီးပြီမဲ့အော်ကတေးဗီယန်ကသူမကိုရောမမျိုးလာမတွေပေါ်မှာတုံးပတ်အဖြစ်လဲပြပြီးတိတ်ခါချမဲ့အစီအစဉ်ကိုတည်သွားတဲ့အခါအီဂျစ်ရဲ့နှုတ်ဆုံးဖာတော်ဟာသူမရဲ့ဗန်ဂျမာကိုရောမလူမျိုးတွေလက်ထဲအမခံပဲမိမိကိုယ်တိုင်လည်းအဆုံးသတ်ဖို့ဆုံးဖြတ်ခဲ့ပါတယ်။ BC 30ခုနှစ်မှာကလီယိုပထရာဟာပါတော်ဘရင်တို့ရဲ့ဖုံးတန်းစင်လာတဲ့အစိတ်ပြီးနဲ့ငွေတကောင်ကိုအကိတ်ခံပြီးအသက်ဆုံးသွားခဲ့ပါတယ်။သူမရဲ့ဒီဆုံးမှုနဲ့အတူနှစ်ပေါင်း3000ကျော်ခါနာခဲ့တဲ့ရှီဟောင်းအီဂျစ်ပြည်ရဲ့လွတ်လပ်ရေးဟာလည်းမြေကုန်ချုပ်သွားခဲ့ရပါတော့တယ်။ကလီယိုပထရာဟာအမိုင်းမှာစင်အားနဲ့နာမည်ချက်ထွင်ခဲ့တာမဟုတ်ပါဘူး။သူမဟာဉာဏ်ပညာဓမ္မရေးရာနဲ့မဟာမိတ်ပြုခြင်းအတက်ပညာတွေကိုသုံးပြီးညကြီးလာတဲ့ရောမအင်ပါယာကြီးရဲ့ရှေ့မှာအီဂျစ်ပြည်ရဲ့လွတ်လပ်ရေးကိုနောက်ဆုံးအချိန်အထိအတက်နဲ့လဲပြီးကာကွယ်သွားခဲ့တဲ့ဗိမာန်တစ်ပါးဖြစ်ပါတယ်။သူမရှုံးနိုင်သွားခဲ့ပေမဲ့နှစ်ပေါင်း2000ကျော်တဲ့အထိကမ္ဘာတစ်ဝိုင်းကလူတွေရဲ့ရင်ထဲမှာတော့ကလီယိုပထရာဆိုတဲ့အမည်ဟာပြောပြမသွားပဲထာဝရရှင်သာနေစေပင်ဖြစ်ပါတယ်။ဆုံးထင်နာဆင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီပိုင်းနဲ့ရှိခက်ကြောင်းရာတွေကိုကြိုက်နှစ်သိရင်ကျွန်တော်ကို like subscribe လုပ်ပြီးဖို့တောင်းဆိုချင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ။